ထိုင်နောက်ဆုံးရေးခဲ့တဲ့တခြင်းအကြတော့ရက်တက်မြတော့ချစ်ချင်းလို့အမည်ရပါတယ်အဲ့လိုလဲဆိုပြီးတော့ကိုဗစ်ဖြစ်သွားတော့အဲ့ဒါနောက်ဆုံးပဲပေါ့နော်ဘာမှထပ်ပြီးတော့မလုပ်ဖြစ်သေးဘူးပေါ့all time favorite song ကကြတော့မတင်စာမော်ရဲ့မှားပြန်တဲ့တခြင်းKorea series တွေတော်တော်မကြည့်ဖြစ်ဘူးပေါ့နော်မကြိုက်တာလည်းပါဒါပေမဲ့အဲ့ Korea series တွေထဲမှာပထမဆုံးကြည့်မိပြီးတော့အရင်ကြိုက်တဲ့ဟာကကြတော့ The Glory ပါအကြိုက်ဆုံးစားစာကထမင်းစီစမ်းချက်သားကြောမကြိုက်ဆုံးစားစာကမရှိဘူးတော့ပြောရမှထင်တယ်ဟိုဒွင်းသေးကိုထမင်းနဲ့နေပြီးစားတော့မကြိုက်ဘူးအသွားကျင်ဆုံးနေရာတစ်ခုကကြတော့အားလုံးကလည်းရောက်ဖူးတယ်ဒါပေမဲ့မထူးဆန်းတဲ့နေရာပေါ့နော်မထိုက်နေရတော့ဘယ်တော့ပဲရောက်အများနဲ့ကျိုင်းနေတဲ့နေရာလေးကကြတော့ Bangkok မြို့လေဖြစ်ပါတယ်အဲ့မှာ shopping ထွက်လို့လည်းကောင်းတယ်နောက်ပြီးတော့အစားအသောက်တွေဟို street food တွေကိုလည်းတန်ရှင်းရှင်းနဲ့ဈေးပေါ်နဲ့စားလို့ရတဲ့အတွက်ကြောင့်မလို့အဲ့နေရာကိုအများနဲ့ favorite ဖြစ်နေပါတယ်ကြိုက်ဆုံးအားကစားတစ်ခုလမ်းလျှောက်တာပဲပေါ့အဲ့ဒါပါပဲအကြိုက်ဆုံးအားကစားအသင်းကကြတော့ဟိုအရင်တော့ကြည့်ပြတာတော့မဟုတ်ဘူးဒါပေမဲ့နားထဲမှာအများနဲ့ကြာဖြစ်နေတဲ့ဟာကတော့ Man U ပေါ့နော် Man U ကန်ပြီဆိုရင်တော့ဝင်ကြည့်ဖြစ်တယ်အခုနောက်ပိုင်းတော့စိတ်နာလို့တိတ်မကြည့်ဖြစ်တော့ပါဘူး5 essential things ကကြတော့ lipstick ကတော့နောက်ပြီးတော့ egg လေးကတော့မပါမဖြစ်ပေါ့နော်နောက်ပြီးတော့ phone နောက်တစ်ခုကကြတော့အလားပြပစ္စည်းအချို့ပေါ့မတင်စာမောပါcollaborate လုပ်ချင်တဲ့ပြည်တွင်းကအမှုပညာရှင်ကတော့ဒီနေ့ကတော့အရင် collaborate လုပ်ချင်တဲ့အတွက်ကြောင့်မို့လုပ်ဖြစ်ပြီးသွားပြီပေါ့နော်အခုကမိတ်ဆန်နေနဲ့ပြောထားရှိတယ်သူနဲ့မတူညီတဲ့ music style လေးတစ်ခုနဲ့သွားကျင်တယ်ပေါ့နော်နောက်ပြီးတော့အခုကတော့အခွင့်အရေးမရတော့ပါဘူးအရင်ကတည်းကအရင် collab လုပ်ချင်တာကတော့ collaborate လုပ်ချင်တာကတော့မတင်ပါကိုအပြင်ကျင်ဆုံးအချက်ကphysical appearance နဲ့ဆိုရင်တော့စပင်ထူလေးဖြစ်နေတာပေါ့နော်ဒီထက်ကထူလေးနဲ့အဲ့လိုစပင်ရှည်လေးဖြစ်နေတယ်ဒါပေမဲ့တခါမှအရှိမထားဖြစ်ဘူးပေါ့နော်စိတ်အရာဆိုရင်တော့ဗာလဲဆိုအဲ့လိုကိုကမမှားပါပဲနဲ့ပြောဖို့မဝင်မြဲဖြစ်နေတဲ့ကိစ္စပဲပေါ့နော်ကိုပြောလိုက်လို့သူတခုမှဖြစ်သွားမလားဆိုအဲ့လိုမျိုးဖြစ်တဲ့ကိစ္စတွေမှာကိုပြင်ကျင်တယ်နောက်ပိုင်းလဲကိုမှန်နေတယ်ပြောဖို့တင်နေဆိုရင်တော့တိတ်အားမနာပဲနဲ့ပြောဖို့တော့လေ့ကျင့်နေပါပြီအောင်လဲအောင်မြင်နေပါပြီအမှတ်တရအဖြစ်ဆုံးနဲ့အကြိုက်ဆုံးကိုပိုင်သချင်းကတော့ထိုက်လက်တွဲပေါ်ဆိုတဲ့သချင်းလေးပဲပြောချင်ပါတယ်အမှတ်တရအဖြစ်ဆုံးပြောရမယ်ဆိုရင်တော့တချို့အခုချိန်လေးအဲ့တချင်းနဲ့ပတ်သက်အမှတ်တရဖြစ်နေတာတချို့ကတချင်းကိုသိရပေါ့နော်တချင်းကိုသိရသူကများတယ်ဒါပေမဲ့လူကိုမသိဘူးပေါ့နော်အဲစူပါမားကတ်တွေမှာဆိုလဲတချင်းဖွင့်နေပြီဆိုရင်လဲဘယ်သူဖွင့်တာလဲဆိုပြီးတော့မသိသလိုနဲ့မေးလိုက်ရင်လဲအဲ့ဒါတခြားအဆိုရနာမည်လေးပဲပြောရပေါ့နော်ဒါပေမဲ့တချင်းလေးကိုသိကြရတဲ့အတွက်ကြောင့်မလို့တော့ပြောရပါတယ်အမှတ်တရလေးတွေကတော့အဲ့ဒါပေါ့နော်လက်တွဲပေါ်တချင်းလေးကတော့အခုချိန်လေးကိုရဲ့အမှတ်တရအဖြစ်ဆုံးနဲ့အကြိုက်ဆုံးတချင်းလေးပါပဲထိုက်ကအခုလဲအဆိုတော့တဝက်business women ဖြစ်နေပြီဆိုတော့လုံနေရပါတော့ထိုက်အဆိုတော့မဖြစ်ခဲ့ဘူးဆိုရင်တော့ဒီ business back ကိုပဲဆက်ပြီးတော့အမြဲတမ်းစောက်ချပြီးလုပ်ဖြစ်နေမယ်ထင်ပါတယ်လောလောဆယ်တချင်းအသက်ကထွက်ဖို့ကမရှိသေးပါဘူးဘာလို့ဆိုတော့ဒီလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မအားမလဲဖြစ်နေတာကိုကိုကြိုက်နေရပါတော့အဲ့ဒီ lifestyle ကိုအခုသဘောတွေ့နေတဲ့အတွက်ကြောင့်မလို့တချင်းအသက်လုပ်ဖို့တော့မရှိသေးပါဘူးဟုတ်ကဲ့ပါဒီဗီဒီယိုလေးကိုပေါ့နော်အချိန်ပေးပြီးတော့ကြည့်ပေးကြတယ်နားဆင်ပေးကြတဲ့သူများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲကျန်းမာချမ်းသာကြပါစေ